လာမနက်ခင်းပါရှင်။တောက်ကြနေမနက်၈နာရီသတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကတော့ဂျွန်နယ်ဦးပါရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အများရဲ့ကောင်းကျိုးအတွက်ရအောင်လုပ်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့တောင်းဆိုခဲ့လို့ကရင်နှစ်တစ်ကူနေပေါ်ပေါက်လာရတာဖြစ်တယ်လို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ပြောကြားလိုက်တဲ့သတင်း။မြမစားရိုက်လုပ်ငန်းကဇန်နဝါရီလမှာစားရိုက်ပေါင်း150အထိထပ်မံတိုးချဲ့သွားမယ်သတင်း။တိမ်မြုပ်လူဖြစ်နေတဲ့မြမရိုးရအိုးကြီးချက်အလွတ်တန်းပြိုင်ပွဲရန်ကုန်မြို့မှာကျင်းပမယ့်သတင်းအစရှိတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရှင်။အများအတွက်ကောင်းတဲ့အကျိုးကိုရအောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်နဲ့တောင်းဆိုခဲ့လို့ကရင်နှစ်တစ်ကူနေပေါ်ပေါက်လာရတာဖြစ်တယ်လို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောကြားလိုက်ပါတယ်။မနေ့ကနေပြည်တော် MICC ခန်းမမှာပြုလုပ်တဲ့ကရင်အမျိုးသားနှစ်တကူနေအခမ်းအနားမှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်။နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ကကရင်နှစ်တကူနေတမိုင်းဟာညီညွတ်ရေးတမိုင်းဖြစ်ပြီးကရင်အမျိုးသားတွေညီညီညွတ်ညွတ်နဲ့တောင်းဆိုခဲ့လို့ရခဲ့တာဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။တိုင်းရင်းသားတိုင်းမှာလည်းကိုယ့်ရဲ့နှစ်တကူနေတွေရှိကြပြီးနှစ်တကူတိုင်းမှာတူညီတဲ့ကိစ္စပါတာကတော့နှစ်တကူဆိုရင်လူတွေကမျှော်လင့်ချက်တွေပြန်ပြီးစမ်းသစ်လာကြတာဖြစ်တယ်လို့ဆိုပါရယ်အရင်နှစ်ကမဖြစ်ခဲ့တာတွေဒီနှစ်မှာဖြစ်အောင်လုပ်မယ်လို့မျှော်လင့်ကြတာဟာလူသားတွေရဲ့သဘာဝဖြစ်ပြီးမျှော်လင့်ချက်ဆိုတာအလုံးနဲ့မပံ့ပိုးဘူးဆိုရင်အသေးအပွင့်ဖြစ်လာမှာမဟုတ်ဘူးလို့လည်းပြောကြားခဲ့ပါရယ်အဲ့ဒီအခမ်းအနားကိုနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်အဖြစ်ပြည်ထောင်စုလွှတ်တော်နာယကမန်ဝင်းခိုင်တန်းလည်းတက်ရောက်ခဲ့ပါရယ်ဒီသတင်းကိုနေပြည်တော်သတင်းတော်မြတ်သူတော်ဦးကပေးပို့ထားတာပါရှင်မြမစားရိုက်လုပ်ငန်းလက်အောက်ကစားရိုက် e-government ပုံစံမျိုးဖြစ်အောင်တိုးချဲ့လျက်ရှိရာလာမယ့်ဇန်နဝါရီလမှာစားရိုက်ပေါင်း150အထိထပ်မံတိုးချဲ့သွားမှာဖြစ်တယ်လို့မြမစားရိုက်လုပ်ငန်းဒုတိယအထွေထွေမန်နေဂျာဒေါငုတီတာကပြောပါရယ်မြမစားရိုက်လုပ်ငန်းကတမယိုးကျလုပ်ငန်းတွေအပြင်ပြည်သူတွေတကယ်လိုအပ်နေတဲ့ဝန်ဆောင်မှုတွေကိုတဖြည်းဖြည်းလှုပ်ဆောင်ပေးနိုင်မဲ့ဈေးကွက်ချဲ့ထွေနိုင်မှုကတော့အခက်ခဲတွေရှိနေပါသေးတယ်လို့လည်းဆိုပါရယ်နောက်တစ်ချိန်မှာတော့အမတို့ e-government hub အနေနဲ့ပေါ့အမတို့ဖြစ်ချင်တာe-government hub ဖြစ်ချင်တာဖြစ်တဲ့အတွက်အခုလောလောဆယ်မှာ testing ကဘာစနေလဲဆိုလို့ရှိရင်ဖုန်းပေ top up ဖြည့်တဲ့ဟာတွေအကုန်လုံးရနေပါပြီ။နောက်ထပ်တစ်ချက်က bill ရန်ကုန်မှာဆိုရင်မီတာဘေးဆောင်လို့ရတယ်၊ telephone ဘေးဆောင်လို့ရတယ်။တစ်ချက်လေရင်လက်မှတ်ကားလက်မှတ်ဝယ်တယ်။အဲ့ဒါတွေအကုန်လုံးလေအမတို့ဇာတ်တိုက်မှာလုပ်လို့ရနေပြီ။ဆိုတော့ဒါပေမဲ့ခက်တာအမတို့ရဲ့ marketing အားတားနေတယ်။နေတဲ့အတွက်ကြောင့်မလို့ပြည်သူတွေကတိတ်မသိဘူး။မသိတဲ့အတွက်ကြောင့်မလို့ customer တော့နည်းနေသေးတာပေါ့နော်။အခုစားတဲ့ရုံ90မှာတော့အခုလောလောဆယ်ဒီရန်ကုန် area ပေါ့ပေါ့နော်။ရုံ90အပြင်တနိုင်ငံလုံးမှာလည်းတရုံလေးတွေပဲရှိသေးပါတယ်။အခုနောက်ထပ်ရုံ150ဒီထက်ချဲ့ဖို့လုပ်ထားပါတယ်။ဒီတလာပိုင်းမှာဆိုစချဲ့ပါပြီ။ပြည်တွင်းအမြန်ချော့ဖို့စနစ်ကိုလည်းစောင့်ဆိုင်းရခြင်းပျောက်ရှာခြင်းတွေမရှိအောင်လက်ခံမဲ့သူကိုယ်တိုင်ကြည့်ရှုနိုင်မဲ့ online စနစ်ကိုလာမဲ့ဇန်နဝါရီလမှာအကောင့်ထဲပေါ်သွားမှာဖြစ်တယ်လို့လည်းပြောပါတယ်။မြမစားရိုက်လုပ်ငန်းအနေနဲ့နောက်ပိုင်းမှာဖန်တွေနဲ့ချိတ်ဆက်ပြီးကိုစားငွေကောက်ခံပေးမဲ့စနစ်တွေအာမခံလုပ်ငန်းတွေကိုစောင်ရွက်ဖို့ရည်ရွယ်ထားပြီးလက်တွဲလုပ်ကင်လိုသူတွေကိုဖိတ်ခေါ်ထားတယ်လို့လည်းသိရပါဗျ။ဒါအပြင်မြမစားရိုက်လုပ်ငန်းအနေနဲ့လုပ်ကင်နေတဲ့ online shopping ပေါင်း40ဝန်းကျင်လောက်ရှိနေပြီဖြစ်တယ်လို့သိရပါဗျရှင်။စကိုင်းတိုင်းဒေသကြီးစကိုင်းမြို့မင်းကွန်းဒေသမှာရှိတဲ့မင်းကွန်းခေါလောင်ကြီးမှာအယုတ်ဆိုးစေတဲ့အမတ်ရစာရေးခြင်းတွေမပြုလုပ်ဖို့မင်းကွန်းဒေသတမိုင်းဝင်လေးဌာနကောပကအဖွဲ့ကမြစ်တာရက်ခံလိုက်ပါတယ်။ခီးသွွားဧည့်သည်တွေအနေနဲ့တပ်တန်း200ကျော်ရှိမင်းကွန်းခေါလောင်ကြီးမှာအယုတ်ဆိုးစေတဲ့အမတ်ရစာရေးခြင်းတွေမပြုလုပ်ဖို့စကတ်ထားပေမဲ့လက်ရှိအချိန်ထိပြုလုပ်နေခြင်းတွေရှိနေတဲ့အတွက်ဆက်လက်မပြုလုပ်ဖို့မြစ်တာရက်ခံထားတယ်လို့မင်းကွန်းဒေသတမိုင်းဝင်လေးဌာနထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့အကျိုးတော်ဆောင်ဆရာတော်နန်ဒီမာဒီပရိကမိန်ကြားပါတယ်။ခေါလောင်ကြီးရဲ့အတွင်းနဲ့အပြင်မှာအမတ်တရစာရေးခြင်းလူငယ်စုံတွဲတွေရဲ့အမတ်တရစာရေးခြင်းတွေမပြုလုပ်ဖို့အနီးဝန်းကျင်ရှိနေရန်တွေမှာမြစ်တာရက်ခံစာကတ်ထားပေမဲ့လိုက်နာမှုမရှိတဲ့အတွက်နေ့စဉ်လိုက်လံဖြတ်နေရတယ်လို့လဲဆရာတော်ကမင်ကြားပါတယ်။ဒါအပြင်မင်းကွန်ခေါလောင်ကြီးမှသာမကတမိုင်းဝင်မြသိန်းတန်စေတီတော်မှလည်း2015ခုနှစ်ကမှုတ်ဆေးနဲ့ရေးချစ်ခြင်းတွေပြုလုပ်ပြီးလူမှုကွန်ရက်ပေါ်တင်ကြီးတွေပြုလုပ်ခဲ့တဲ့အတွက်စေတီတော်ရဲ့နေရအချုပ်ကိုတက်ရောက်ခွင့်ပိတ်ပင်ထားမြင့်ခဲ့ရတယ်လို့လည်းသိရပါတယ်။လက်ရှိမှာမင်းကွန်တမိုင်းဝင်လေးဌာနရှိရှေးအောင်အမွေနဲ့အဆောက်အုံတွေကိုထိန်းသိမ်းစောက်ရှောက်ပေးတဲ့လုံခြုံရေးအင်အားနှဲပါနေသေးတယ်လို့လည်းသိရပါတယ်။ဒီသတင်းကိုမန္တလေးသတင်းတော်ရဲရင်မန်ကပေးပို့ထားတာပါရှင်။နိုဘယ်မြမပွဲတော်ရသစာပေ2019ကိုတတိယအကြိမ်မြောက်အဖြစ်2019ဇန်နဝါရီလ22ရက်နေ့ကနေ24ရက်နေ့အထိမြို့မကျောင်းလမ်းမှာရှိတဲ့အမျိုးသားကားဆက်ရုံမှာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။ရသစာပေပွဲတော်မှာရသစာပေကိုစာဖတ်ပရိသတ်တွေပုံမစိတ်ဝင်စားလာစေဖို့ရည်ရွယ်ပြီးစာရန်ကိုဆောင်ကိုစာပေပညာရှင်ကြီးတွေစာရေးဆရာကျောင်းမတွေကတင်သွင်းဖတ်ကြားသွားမှာလည်းဖြစ်ပါတယ်။ဒါအပြင်ရသစာပေနဲ့ပတ်သက်တဲ့စာပေစကားဝိုင်းဆွေးနွေးပွဲတွေ၊ကဘာရွတ်ဖတ်မှုတွေ၊ကာတွန်းပွဲတော်တွေ၊မြမကနဝင်ဝိ
ထုပြကန်းနဲ့စာအုပ်မိတ်ဆက်ပွဲအခမ်းအနားတွေပါဝင်တဲ့ဆိုင်ငံပေါင်း200ခန့်ပါဝင်ပါတယ်။စာအုပ်ဈေးကိမှာပါဝင်ရောင်းချလိုတဲ့စာအုပ်ဆိုင်စာအုပ်တိုက်တွေအနေနဲ့2019ခုနှစ်ဇန်နဝါရီလ6ရက်နေ့လယ်တနာရီမှာဘိုကလေးဈေးလက်မှာရှိတဲ့ YWCA ခန်းမှာမဲနိုင်ရောင်းချပေးတော့မှာဖြစ်တယ်လို့သိရပါတယ်ရှင်။တိမ်မြုပ်လို့ဖြစ်နေတဲ့မြမရိုးရအိုးကြီးချက်အလွတ်တန်းပြိုင်ပွဲကိုရန်ကုန်မြို့မှာကျင်းပမဲ့တဲ့ရင်ကိုသတင်းတောက်ဘုံမြင့်ကပေးပို့ထားပါတယ်ရှင်။ဟုတ်ပါတယ်မြမနိုင်ငံသားသောဆိုင်လုပ်ငန်းရှင်များအသင်းကဦးစီးကျင်းပမဲ့မြမရိုးရအိုးကြီးချက်အလွတ်တန်းပြိုင်ပွဲကိုလာမယ့်ဇန်နဝါရီ25ရက်မှကနေ29ရက်နေ့ထိရန်ကုန်မြို့မိုင်နာခွင်မှာကျင်းပသွားမယ်လို့မြမနိုင်ငံသားသောဆိုင်လုပ်ငန်းရှင်များအသင်းအကြီးအကဲဒုတိယဥက္ကဋ္ဌဒေါက်တာမာမြင့်ကပြောပါတယ်။ဒီပြိုင်ပွဲကို9ရက်ဆက်တိုက်ကျင်းပသွားမှာဖြစ်ပြီးပြိုင်ပွဲကာလအတွင်းမြမရိုးရပြည်ဝဲရှင်ဝင်များထည့်သွင်းကျင်းပသွားမှာဖြစ်တယ်လို့မြမရိုးရအိုးကြီးချက်အလွတ်တန်းပြိုင်ပွဲကော်မတီဥက္ကဋ္ဌဦးမြင့်စွာကပြောပါတယ်မြမလူမျိုးတွေကအဓိကဟိုကျွန်တော်အလှူအတန်းပြည်ဝဲရှင်ဝင်အင်တန်လုပ်ကြပါတယ်အလှူအတန်းတွေကိုလည်းအကြီးအကျယ်လုပ်ကြရအောင်လုပ်တဲ့မြအလှူအတန်းတွေမှာအဓိကနေရာကနေပြီးတော့အဓိကကြကြပံ့ပိုးကူညီနေတဲ့တဖွဲ့ရတီဖွဲ့ပါ OG ချက်တဲ့ OG ရေပေါ့နော်ဒါပေမဲ့သူတို့ကဘယ်တော့မှဟိုရှေ့တမ်းမရောက်ပါဘူးအများအားဖြင့်သူတို့ကတော့မှတိမ်မြုံနေတယ်ရှိပါတယ်အဲ့ဒါကိုလည်းကျွန်တော်တို့ကမြင်ပါတယ်မြင်တဲ့အတွက်အဲ့ဒီလူတွေကိုလည်းကျွန်တော်တို့တွေကစိုးစားပေါ့နော်ပေါ်ထုတ်ပြီးတော့ဂုံပြူတဲ့တဘောမျိုးလည်းဖြစ်ပါတယ်မြမရိုးရအိုးကြီးချက်အလွတ်တန်းပြိုင်ပွဲမှာပြိုင်ပွဲဝင်16ခွင့်နဲ့ရှင်ပြိုင်စီမှာဖြစ်ပြီးပထမစုငွေကျပ်သိန်း90နဲ့ဒိုင်းစုအပြင်ရှုတသိန်းစုဒုတိယစုငွေကျပ်သိန်း30နဲ့ငွေတသိန်းစုတတိယစုငွေကျပ်သိန်း20နဲ့ကျပ်တသိန်းစုတွေအပြင်ဂုံပြုတ်မှတ်တမ်းလော်တွေပြည့်ရချင်းမြင်သွားမှာဖြစ်ပါတယ်ကျွန်တော်ပုံမြင်ပါရှစ်တောင်အာရှနိုင်ငံတွေမှာကားတင်သွင်းမှုအများဆုံးပြုလုပ်နေတဲ့ Circular Trade Center ဟာစနေနေ့ကကားအသစ်တွေကိုရောင်းချမဲ့ Suzuki Showroom ကိုရန်ကုန်မြို့မှာစတင်ဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်ဆာကူရာစတင်တည်ထောင်ခဲ့တဲ့1993ခုနှစ်ကတည်းကစတင်ပြီးတပည့်ရဲ့ကားတွေကိုပဲအများအပြားတင်သွင်းခဲ့ပြီးတနည်းမှာဂျပန်ကားအစီးရေ1000ဝန်းကျင်လောက်တင်သွင်းခဲ့တာပါဆာကူရာထရိတ်စင်တာရဲ့ဥက္ကဋ္ဌဦးထေးအောင်ကတပည့်ရဲ့ကားဈေးကွက်ဟာအသက်ရှည်တော့မှမဟုတ်ဘူးလို့ပြောခဲ့တယ်လို့2019ရဲ့ပထမ6လအတွင်းနောက်ထပ်ကားသစ်ရှိုးရွန်း3ခုကိုထပ်ပြီးတိစောက်သွားမှာဖြစ်တယ်လို့လည်းပြောခဲ့ပါတယ်ဦးထေးအောင်ရဲ့ခန့်မှန်းမှုအရ2018ခုနှစ်အတွင်းမှာသူ့ရဲ့ရှိုးရွန်းတွေမှာကားသစ်တွေကို90ရာခိုင်နှုန်းလောက်အထိရောင်းချနိုင်တယ်လို့နီကီသတင်းမှာဖော်ပြသွားခဲ့ပါတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုမျက်သက်မှုကတင်ဆက်ပေးပါတော့မယ်ရှင်။နိုင်ငံတကာသတင်းကဏ္ဍကနေကြိုဆိုလိုက်ပါတယ်။ကျွန်မကတော့မျက်သက်မှုကိုပါရှင်။ဒီကနေ့နိုင်ငံတကာသတင်းတွေကတော့အိန္ဒိယမှာအစိတ်ပြင်းတဲ့မွေးမောင်းခိုးရောင်းဝယ်သူတွေကိုဖမ်းဆီးရမိတဲ့သတင်း။တရုတ်နိုင်ငံကထူးဆန်းအံ့ဩဖွယ်ရုံကောင်းဟင်းလျာ2016ခုနှစ်အတွင်းကမ္ဘာအလှဆုံးအမျိုးသမီး10ဦးအစရှိတဲ့သတင်းတွေပါဝင်အခြားစိတ်ဝင်စားပွဲရာနိုင်ငံတကာသတင်းတွေကိုရှုစားကြရမှာပဲဖြစ်ပါတယ်ရှင်။အိန္ဒိယနိုင်ငံအနောက်ပိုင်းမဟာရာရှ်ထရာပြည်နယ်ပေါ်မြို့မှာအစိတ်ပြင်းတဲ့မွေးမောင်ခိုးရောင်းဝယ်သူလို့အတန်းကြားရှိသူ2ဦးကိုရဲတပ်ဖွဲ့ကဒီကနေ့မှဖမ်းဆီးမိတယ်လို့ AP သတင်းမှာဖော်ပြထားပါတယ်။သတင်းအရရှာဖွေမှုတွေပြုလုပ်ရာတက်သားပုံးနဲ့ဂုံဒီအိမ်တွင်ထည့်ထားတဲ့မွေပွေးနဲ့မွေဟောက်အပောင်ဝင်အစိတ်ပြင်းတဲ့မွေကောင်ရီ80ခန့်ဖမ်းမိတယ်လို့ရဲတွေကပြောပါရယ်ဖမ်းဆီးရမိတဲ့မွေတွေကိုတောရိုင်းတရိတ်ဆန်ဆိုင်ရာအာနာပိုင်တွေကိုလွှဲပြောင်းပေးအပ်ခဲ့ပါရယ်အိန္ဒိယနိုင်ငံရဲ့ဒေတာတော်တော်များများမှာအစိတ်ပြင်းတဲ့မွေရောင်းဝယ်မှုဟာအမြင့်အဆုံးကြီးမားတယ်လို့သိရပါရယ်အဲ့ဒီမွေတွေကိုစေဝါထုတ်လို့ရေလုပ်ငန်းတွေကမွေစိတ်ဖြည့်ဆည်းထုတ်လုပ်ဖို့ဝေယူကြတယ်လို့သိရပါတယ်ရှင်။တရုတ်နိုင်ငံအနောက်တောင်ပိုင်းကစီချွန်ပြည်နယ်မှာရုံကောင်းတွေဝဲလို့အားမြင့်တက်နေတဲ့အတွက်ပြင်သစ်နိုင်ငံကတော့မှာယူတင်သွင်းနေရတယ်လို့ AP သတင်းမှာဖော်ပြထားပါတယ်။စီချွန်ပြည်နယ်မှာလမ်းမဆက်သွယ်ရေးခက်ခဲတဲ့အတွက်တခြားတရုတ်ပြည်နယ်တွေနဲ့မတူဘဲထူးခြားတဲ့စားတောက်မှုဒလေရှိတယ်လို့သိရပါတယ်။စီချွန်ပြည်နယ်သားတွေဟာရုံကောင်းဟင်းလျာကိုအထူးနှစ်ချိုက်စွာစားသုံးကြပါတယ်။ရုံကောင်းဟင်းလျာဟာစီချွန်ပြည်နယ်မှာနာမည်ကြီးဟင်းလျာတစ်မျိုးဖြစ်ပြီးစိုင်းတိုင်းလူလုံးမှာရရှိနိုင်ပေမဲ့စီချွန်ပြည်နယ်ပြင်ပမှာတော့ထိတ်လန့်စရာဟင်းလျာတစ်ခုအဖြစ်သတ်မှတ်ထားကြပါတယ်။တရုတ်နိုင်ငံရဲ့အခြားဒေသမှာတော့ရုံဟာဒန်နာရီလာတရဝါတကောင်ဖြစ်ပြီးရုံပေါ်မျက်နှိုးတွေ့တာမှုရှိကြတယ်လို့ဆိုပါတယ်။ဒါကြောင့်စီချန်သားတွေရဲ့ရုံကောင်းဟင်းလျာကိုစားတော့ပုံဟောင်းတစိမ့်တရံနေအတွက်ထိတ်လန့်စရာကောင်းနေရလို့ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်ရှင်။နှစ်20နီးပါးလောက်ဝမ်းပိုက်အတွင်းခွဲစိတ်ခင်းသုံးကက်ကြီးတစ်ချောင်းနဲ့အသက်ရှင်လာရတဲ့ VNN အမျိုးသားတဦးဟာဒေသခံစေယုံကိုဖြည့်ရှင်းချက်ပေးဖို့တောင်းဆိုထားတယ်လို့စပွတ်နစ်သတင်းမှာဖော်ပြထားပါတယ်။
အသက်54နှစ်အရွယ်မော်ဖယ်ညက်ဟာ1998ခုနှစ်တုန်းကရေမတော်စဆမှုကြောင့်ပြည်내အထွေထွေဆေးရုံမှာခွဲစိတ်ကူတာမှုခံယူခဲ့ရပါတယ်။သူဟာလက်တလောရက်တွေအတွင်းဝမ်းပိုက်နာကျင်မှုမခံစားရသေးသေးမှစွာနေထိုင်ခဲ့ရတယ်လို့ဆိုပါတယ်။ဒီလိုဝမ်းပိုက်နာကျင်မှုကြောင့်ပြီးခဲ့တဲ့ရက်တရက်ဘက်ကအခြားဆေးရုံတရုံကိုတွားရောက်ပြီးတက်မဲ့ရိုက်ခဲ့ရမှာသူ့ရဲ့ဝမ်းပိုက်အတွင်း15စင်တီမီတာရှိတဲ့ကက်ကြီးတစ်ချောင်းရှိနေတာကိုတွေ့ရှိခဲ့ရပါတယ်။အဲ့ဒီကက်ကြီးဟာလွန်ခဲ့တဲ့18နှစ်လောက်ကခွဲစိတ်မှုမှာဆရာဝန်ကမေ့ကြံခဲ့တဲ့ကက်ကြီးဖြစ်မယ်လို့ယူဆရကြောင်းသိရပါတယ်။အဲ့ဒါကြောင့်သူ့အနေနဲ့ဆေးရုံရဲ့ဖြည့်ရှင်းချက်ကိုအလိုရှိနေတယ်လို့ပြောကြားခဲ့ပါတယ်။ဆေးရုံညွှန်ကြားရေးမှူးကလည်း1998ခုနှစ်ကခွဲစိတ်မှုအတွင်းပါဝင်ခဲ့တဲ့ဆရာဝန်တွေကိုစုံစမ်းနေပြီးတိကျတဲ့အဖြေရရှိဖို့ဆောင်ရွက်သွားမယ်လို့ကတိပြုပြောကြားခဲ့ပါတယ်။မစ္စတာညက်ဟာအခုချိန်ထိဝမ်းပိုက်ထဲမှာရှိတဲ့ခွဲစိတ်ခံသုံးကက်ကြီးကိုမခွဲထုတ်ရသေးဘူးလို့သတင်းမှဖော်ပြထားပါတယ်ရှင်။ဩစတြေးလျမှာအကြီးမားဆုံးမူရည်စေဝါဖန်ဆီးမှုတစ်ခုအနေနဲ့အမေရိကန်ဒေါ်လာ1160ကျော်တန်ကြီးရှိတဲ့ကိုကင်းတံတန်းနဲ့အတူလူ15ဦးကိုဖန်ဆီးနိုင်ခဲ့ပါတယ်။ဖန်စီရမိခဲ့တဲ့လူ15ဦးဟာမွေးရမောင်ကိုကူးရလို့အတန်းတရားရှိနေတယ်။ဆစ်ဒနီကအစည်းအဝေးဖြစ်ငါဖန်သမားတွေဖြစ်တယ်လို့ဆိုပါရယ်။အဲ့ဒီတန်တရားရှိသူတွေအားလုံးကိုနေဆက်ကနေမွေးရဆေးဝါးတရားမဝင်တင်သွင်းဖို့ပူပေါင်းကြံစီမှုနဲ့တရားစွဲဆိုထားတာဖြစ်ပါရယ်။အမှုကိုအပိတက်ကြားနာဆစ်ဆေးပြီးရဲ့နောက်စီရင်ချက်ချမှတ်တဲ့အခါမှာသူတို့အားလုံးကိုတသက်တကြုံပြစ်ဒဏ်ချမှတ်နိုင်ခြင်းရှိတယ်လို့ AP သတင်းမှဖော်ပြထားပါရယ်ရှင်။ဆက်လက်ပြီးတောင်ကိုရီးယားနိုင်ငံမှာကျင်းပနေတဲ့နိုင်ငံတကာဆက်ရုပ်ပြိုင်ပွဲအကြောင်းကိုတင်ဆက်ပေးကြပါမယ်။အင်ချွန်မြို့မှာနေ့ရက်ကြာပြုလုပ်ခဲ့တဲ့အဲ့ဒီပြိုင်ပွဲမှာဝါသနာရှင်အစ်စ်ဆက်ပစ္စည်းတီထွင်ဖန်တီးသူလူငယ်တွေ600လောက်ပါဝင်ခဲ့ကြပြီးပြိုင်ပွဲဝင်ခဲ့ကြတာကိုဂါရီးယားသတင်းမှအခုလိုပဲဖော်ပြထားပါတယ်ရှင်လာပြီးကြန့်ရှိနေတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြပါမယ်။ IS တွေကိုသူတို့ရဲ့နောက်ဆုံးအမကန်ခံတက်ဖြစ်တဲ့မိုဆူမျိုးကနေအပီးတိုင်းမောင်းထုတ်ဖို့နောက်ထပ်3လခန့်သာကြာမြင့်မယ်လို့အီရတ်ဝန်ကြီးချုပ်အဘာဒီကပြောကြားလိုက်ပါတယ်။ IS တွေကိုအီရတ်ကနေအပီးတိုင်းချေမှုန်းမှုနှစ်နှစ်နီးပါးကြာမြင့်နိုင်ကြောင်းအမေရိကန်ညွန်မောင်းတပ်ကဗိုလ်ချုပ်ကြီးရဲ့မှတ်ချက်အပေါ်အဘာဒီကအင်္ဂါနေ့မှာအခုလိုတုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ဤရအစိုးရတပ်နဲ့အမေရိကန်ညွန်မောင်းတပ်တွေကမိုဆူးမြို့သိမ်းတိုက်ပွဲစတင်ချိန်ကမိုဆူးမြို့ကိုဒီနှစ်ကုန်ပိုင်းမှာလက်ရသိမ်းပိုက်နိုင်မယ်လို့အဘာဒီကပြောကြားခဲ့ပူပါတယ်။ဒါပေမဲ့လက်တွေ့မှာတော့မြို့ကန်တွေဟာမြို့ကိုစွန့်ခွာထွက်ပြေးခြင်းမရှိဘဲနေအိမ်ထဲမှာနေထိုင်နေတဲ့အတွက်မြို့ကိုထိုးစစ်ဆင်ရမှာနှောင့်နှင်းကြံ့ကြာမှုတွေဖြစ်ပေါ်ခဲ့ပါတယ်။အဲ့လိုနှောင့်နှင်းကြံ့ကြာမှုတွေကြောင့်အမေရိကန်တွေဟာမျိုးသိန်းစစ်စင်ရေးအပေါ်အဆိုးမြင်နေပြီးကာလာရှိတိုက်ခိုက်ရပွဲရှိကြောင်းပြောဆိုနေတာဖြစ်တယ်လို့အဘာဒီကပြောပါရယ်။ IRA တပ်ဖွဲ့ဝင်တွေရဲ့ရဲရင်မှုနဲ့တိုက်ခိုက်ရေးစွန့်ရင်ကြောင့်တိုက်ပွဲဟာအမေရိကန်တွေထင်သလောက်ကြားရှင်းမှာမဟုတ်ဘူးလို့ IRA ဝန်ကြီးချုပ်အဘာဒီကပြောဆိုသွားကြောင်းရိုက်တာသတင်းမှဖော်ပြထားပါရယ်ရှင်။အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်ကမိသားစုတစုဟာဒင်းကားအရွယ်ရှိဘက်ထရီတစ်ခုကိုမျိုးချခဲ့တဲ့သမီးဖြစ်သူကိုခွဲစိတ်ကုသပေးဖို့အချိန်ဆွဲနေတဲ့အစည်းအရုံကိုတရားစွဲဆိုခဲ့တယ်လို့ AP သတင်းမှဖော်ပြထားပါတယ်။19လအရွယ်သမီးဖြစ်သူအေဗာဂိတ်ပါစင်ကဘက်ထရီကိုမျိုးချခဲ့တာကြောင့်ဝူပ်ဆန်ကလေးစည်းရုံကိုလာရောက်ပြသခဲ့ရမှာ၂နာရီအတွင်းခွဲစိတ်ကုသမပေးတဲ့အတွက်ကလေးငယ်မှာနာကျင်မှုတွေခံစားခဲ့ရတယ်လို့ကလေးမိဘတွေကပြောကြားခဲ့ကြပါတယ်။သူတို့တွေဟာဆေးရုံကိုတရားစွဲဆိုခဲ့တဲ့အပြင်9နိုင်လောက်ကြာမှခွဲစိတ်ပေးတဲ့ဒေါက်တာဒေးဗစ်စမစ်ကိုလည်းတရားစွဲဆိုခဲ့ပါဗျ။ဆေးရုံအနေနဲ့ဒီတရားစွဲဆိုမှုနဲ့ပတ်သက်ပြီးတစုံတရာမှတ်ချက်ပြုပြောကြားထားခြင်းမရှိဘူးလို့သိရပါဗျ။အေဗာဂိတ်ဟာဘက်ထရီကိုမျိုးချခဲ့တဲ့မက်ရှလကလေးကခွဲစိတ်မှုအကျိန်20လောက်ဆောင်ခဲ့ပါဗျ။မနေ့ကကလေးပေါင်း2000နီးပါးဟာဘက်ထရီတွေကိုမျိုးချခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပြီးအသက်6နှစ်အောက်ကလေးငယ်20ခန်းကတော့တည်ဆုံးခဲ့ကြတယ်လို့သတင်းမှဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးအခုနှစ်ရဲ့အလှဆုံးအမျိုးသမီး10ဦးစီးရင်ကို Wonderless Blog ကထုတ်ပြန်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။
်အခုနှစ်အတွင်းထိရှားကြော်ကြတဲ့အမျိုးသမီးတွေကကြံ့ခိုင်တန်မာမှုအရှိဆုံးနားလေသိမြင်နိုင်တဲ့စွမ်းရည်ရှိခြင်းနှစ်လိုပွဲရှိခြင်းထိရှားခြင်းဆွေးဆောင်မှုရှိခြင်းနဲ့အောင်မြင်မှုအရှိဆုံးအချက်တွေပေါ်အခြေခံပြီး Wonderless Blog အနေနဲ့အလားဆုံးအမျိုးသမီး10ဦးကိုရွေးချယ်တာဖြစ်ပါတယ်နံပါတ်10နေရာမှာရွေးချယ်ခင်ရသူကတော့2015ခုနှစ်က Miss Universe အဖြစ်ရွေးချယ်ခင်ရတဲ့ဖိလစ်ပိုင်နိုင်ငံသူပီရာဝစ်ပါရှ်ဖြစ်ပါတယ်။နံပါတ်9နေရာမှာတော့ Game of Thrones ရုပ်ရှင်တွေကမင်းသမီး Emilia Clarke ဖြစ်ပါတယ်။သူဟာ Britain သရုပ်ဆောင်တဦးဖြစ်ပြီး Emmy ဆုရဲ့စကားတင်ဆင်းရဲမှာ3ချိန်တိတိပါဝင်ဘူးသူဖြစ်ပါတယ်။Victoria Secret ရဲ့နေသမီးတစ်ပါးဖြစ်တဲ့ Brazil model Adriana Lima ကတော့နံပါတ်10နေရာအတွက်ရွေးချယ်ခင်ရပါတယ်။သူဟာဒုတိယဈေးအကြီးဆုံး model တဦးလည်းဖြစ်တယ်လို့ Fox Magazine မှာဖော်ပြထားပါတယ်။နံပါတ်9နေရာမှာတော့ Bollywood သရုပ်ဆောင် Priyanka Chopra ဖြစ်ပါတယ်။ Chopra ဟာလည်းနေအခြေစား Eastern Eye သတင်းဌာနရဲ့2015ခုနှစ်အတွင်းအာရှကဆွဲဆောင်မှုအရှိဆုံးအမျိုးသမီးဖြစ်မဲပေးရွေးချယ်ခင်ရသူဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကသူဟာ ABC ရုပ်သံလှရဲ့ရုပ်သံဇာတ်လမ်းတွေမှာပါဝင်သရုပ်ဆောင်ခဲ့ပြီး American ရုပ်သံဇာတ်လမ်းတွေရဲ့မှာပါဝင်သရုပ်ဆောင်ခွင့်ရတဲ့ပထမဆုံးတောင်အာရှအမျိုးသမီးတဦးဖြစ်တယ်လို့သိရပါတယ်။အခုနှစ်ရဲ့အလားဆုံးအမျိုးသမီးအဖြစ်နံပါတ်6နေရာမှာရွေးချယ်ခင်ရသူကတော့ဆွေးဆောင်မှုရှိတဲ့ American နိုင်ငံသူသရုပ်ဆောင် Amber Heard ဖြစ်ပါတယ်။သူဟာမဂ္ဂဇင်းတွေရဲ့အလားဆုံးနဲ့ဆွေးဆောင်မှုအရှိဆုံးစီးရင်းနေမှာပါဝင်ခဲ့သူလည်းဖြစ်ပါတယ်။သူဟာမနစ်ကသရုပ်ဆောင်ဂျူနီတက်နဲ့လက်ထပ်ခဲ့တယ်လို့သိရပါဗျ။နံပါတ်5နေရာမှာတော့ထင်ရှားတဲ့ Britain Pop အဆိုတော့ Pixie Lop ဖြစ်ပါတယ်။သူဟာ2014ခုနှစ်ရဲ့ဆွေးဆောင်မှုအရှိဆုံးအမျိုးသမီးအယောက်တရာစီးရင်မှာနံပါတ်9နေရာကနေရပ်တည်ခဲ့တယ်လို့သိရပါဗျ။ Bollywood ရုပ်ရှင်လောကရဲ့ဈေးမြင့်ဆုံးမင်းသမီးဖြစ်တဲ့ Deepika Padukone ကတော့အခုနှစ်ကမ္ဘာအလဆုံးအမျိုးသမီး10ဦးစီးရင်မှာနံပါတ်4နေရာကရပ်တည်နေပါဗျ။သူဟာအိန္ဒိယနိုင်ငံရဲ့ဆွေးဆောင်မှုအရှိဆုံးဖြစ်ပြီးအိန္ဒိယနိုင်ငံရဲ့အလားဆုံးအမျိုးသမီးစီးရင်နေတယ်မှာထိတ်ဆုံးနေရကနေရပ်တည်နေသူဖြစ်ပါတယ်။ဒါအပြင်ဘဒူကုန်းဟာဘောလိဝုဒ်နဲ့ဟောလိဝုဒ်ရုပ်ရှင်လောကမှာအလားနက်သမီးတဦးအဖြစ်ရပ်တည်နေပြီးလက်ရှိအချိန်မှာတော့သူဟာဗီနီဇယ်နဲ့တွဲပြီးဟောလိဝုဒ်ရုပ်ရှင်တကာရိုက်ကူးနေတယ်လို့သိရပါတယ်။နံပါတ်3နေရာမှာတော့ကိုရီးယားကမင်းကလေးပေါ့ပန်တစ်ခုဖြစ်တဲ့ After School အဖွဲ့ဝင်ဟောင်းအင်ဂျင်အားဖြစ်ပါတယ်။သူဟာတရုတ်နိုင်ငံမှာလူကြိုက်များထင်ရှားပြီး2014နဲ့2015ခုနှစ်တည်းမှာအလားဆုံးမျက်နှာပိုင်ရှင်အယောက်တရာစီးရင်မှာနှစ်နှစ်ဆက်တိုက်နံပါတ်1နေရာကနေရပ်တည်နေပါတယ်။ Wonderless ကကမ္ဘာအလားဆုံးနံပါတ်1နေရာမှာရပ်တည်နေသူကတော့ဖိလစ်ပိုင်နိုင်ငံသူ Lexar Soberano ဖြစ်ပါတယ်။ဒါအပြင်သူဟာကမ္ဘာပေါ်မှာမျက်နှာအလားဆုံးသူအဖြစ်လဲရွေးချယ်ခံထားရပါတယ်။အခုနှစ်ရဲ့ကမ္ဘာအလားဆုံးအမျိုးသမီးအဖြစ်ထိတ်ဆုံးကရပ်တည်နေသူကတော့ Selena Gomez ပဲဖြစ်ပါတယ်။သူဟာငယ်ရွယ်ပြီးချစ်ဖို့ကောင်းကောင်းအဖြစ်ကင်းစင်တဲ့အပြင်ယုံကြည်မှုရှိပြီးတဘာဝဆန်တဲ့ပုံစံလေးကြောင့်ထိတ်ဆုံးကရက်တည်နေတာဖြစ်တယ်လို့ Wonderless Blog မှာဖော်ပြထားပါတယ်ရှင်ဆက်လက်ပြီးအားကစားသတင်းတွေကိုရင်ွယ်ဦးကတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ရှင်အားကစားသတင်းတွေဘက်မှာတော့ဖိလစ်ပိုင်နိုင်ငံမှာလက်ဝဲပွဲတစ်ပွဲကျင်းပနေချိန်အတွင်းဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်လူ30ကျော်သေဆုံးခဲ့တဲ့သတင်းဗြိတိန်နိုင်ငံရဲ့အအောင်မြင်ဆုံးအိုလံပစ်စပိန်စီအားကစားသမားဆာဘရက်ဒလေးဝစ်ကင်အားကစားသမားဘွားကနေအနားယူသွားတဲ့သတင်းအစရှိတဲ့အားကစားသတင်းတွေကိုတင်ဆက်ပေးကြပါမယ်။ဖိလစ်ပိုင်နိုင်ငံအလဲပိုင်းလေဒီပြည်နယ်ကဟီလွန်ဂို့စ်မြို့မှာလက်ဝဲပွဲတစ်ပွဲကျင်းပနေချိန်ဘုံးပေါက်ကွဲမှုတွေဖြစ်ပွားခဲ့တာကြောင့်လူ30ကျော်သေဆုံးသွားခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်။ဟီလွန်ဂို့စ်မြို့မှာနှစ်စဉ်ပြုလုပ်နေကြရိုမန်ကက်သလစ်ပွဲတော်ရဲ့ပျော်ပွဲရှင်ပွဲတွေအနက်လက်ဝဲပွဲတွေကိုလည်းကျင်းပလေရှိပါတယ်။မနေ့ကညပိုင်းကကျင်းပတဲ့အပျော်တန်းလက်ဝဲပြိုင်ပွဲတစ်ပွဲမှာဘုံးပေါက်ကွဲမှုတွေနှစ်ကြိမ်ဆက်တိုက်ဖြစ်ပွားခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။ဘုံးတွေဟာလက်လုံဘုံးတွေဖြစ်ပြီးဆဲဖုံးနဲ့ထိန်းချုပ်ဖောက်ခွဲရတာဖြစ်တယ်လို့ဒေသခံစစ်ဘက်ပြောခွင့်ရပုဂ္ဂိုလ်ဂျူနီယာကပြောပါရယ်။အခုလိုဘုံးခွဲတိုက်ခိုက်မှုကိုဘယ်အကြမ်းဖက်အဖွဲ့ကလှုပ်ဆောင်နေဆိုတာတေချာမသိရသေးပဲစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့ရဲတပ်ဖွဲ့ကပြောခဲ့ပါရယ်ရှင်။ကလာတာဆာရီအသင်းရဲ့ကွင်းလယ်ကစားသမားရှနိုက်ဒါဟာတရုတ်နိုင်ငံကိုပြောင်းရွှေ့ခွင့်ရမယ့်အခွင့်အရေးကိုပယ်ချခဲ့တယ်လို့စပော့မိုသတင်းမှာဖော်ပြထားပါရယ်။2013ခုနှစ်ကအင်တာမီလန်အသင်းကနေကလာတာဆာရီအသင်းကိုပြောင်းရွှေ့ခဲ့တဲ့ရှနိုက်ဒါဟာတူရကီကလပ်အတွက်ပွဲပေါင်း160နီးပါးကစားကခြေစွမ်းပြသနေတဲ့သူလည်းဖြစ်ပါရယ်။တူရကီကလာတဲ့သတင်းမှာတော့တရုတ်စူပါလီဂကလပ်အသင်းဟာရှနိုက်ဒါကိုခေါ်ယူဖို့
ပေါင်တန်း20ကန့်လန့်မှုပြုလုပ်ခဲ့ပေမဲ့ကစားသမားကငင်းပယ်ခဲ့တယ်လို့ဆိုထားပါရယ်အခုနှစ်ရာသီအသင်းအတွက်15ပွဲပါဝင်ကစားက2ဂိုးသွင်းယူထားတဲ့ Schneider ဟာစက်တင်ဘာလတုန်းကဂလာတာစာရီအသင်းမှာပျော်ရွှင်နေပြီးဒီမှာပဲကစားသမားဘဝအဆုံးသတ်ဖို့ရှိတယ်လို့ပြောဆိုခဲ့ကြောင်းသတင်းမှာဖော်ပြထားပါရယ်ရှင်ဗလင်စီယာအသင်းနောက်ခံလူကန်စီလိုဟာဘာစီလိုနာအသင်းကိုပြောင်းရွှေ့ဖို့ကလပ်အသင်းနှစ်သင်းကြားပေါင်25သန်းနဲ့သဘောတူညီမှုရရှိပြီးနောက်အခုနှစ်ရာသီကုန်မှာပြောင်းရွှေ့တော့မှာဖြစ်တယ်လို့သိရပါရယ်ဘာစီလိုနာအသင်းဟာပြီးခဲ့တဲ့နေရာသီအပြောင်းရွှေ့ကညာနောက်ခံလူအယ်ဘတ်အသင်းကနေထွက်ခွာသွားပြီးနောက်မဖြစ်တင်းနိုင်ခဲ့တဲ့ညာနောက်ခံလူနေရာအတွက်ရှာဖွေမှုတွေပြုလုပ်နေတာဖြစ်ပါတယ်။အခုလက်ရှိအချိန်မှာဘာစီလိုနာအသင်းရဲ့ညာနောက်ခံလူနေရာမှာဆာဂျီယိုရောဘတ်တိုကခြေစွမ်းပြကစားနေပေမယ့်နီးပြအင်ဒရစ်ကကစားသမားဖြစ်တင်းကျင်နေတယ်လို့သိရပါတယ်။အခုလအစောပိုင်းကဘာစီလိုနာအသင်းကကန်စီလိုကိုခေါ်ယူဖို့ပေါင်25သန်းနဲ့အကုန်ကျခံပြီးသုံးဆွဲဖို့စီစဉ်ခဲ့တယ်လို့သတင်းတွေထွက်ပေါ်လာခဲ့ပြီးအခုချိန်မှာတော့ခေါ်ယူဖို့သဘောတူညီမှုရရှိသွားခဲ့တာကြောင့်ကစားသမားဟာရာသီကုန်မှာဘာစီလိုနာအသင်းကိုပြောင်းရွှေ့တော့မှာဖြစ်ပါတယ်။ကန်စီလိုဟာပေါ်တူဂီလက်ရွေးစင်အသင်းတွက်၄ပွဲပါဝင်ကစားက၃ဂိုးသွင်းယူထားတယ်လို့သိရပါတယ်ရှင်။ဘော်ဒိုးစ်အသင်းနဲ့ Nice အသင်းတို့ကစားခဲ့တဲ့ပြည်သစ်လီဂူ1ပွဲစဉ်မှာ Nice အသင်းတိုက်စစ်မှု Block Delhi အနီးကပ်ပြထုတ်ပယ်ခံခဲ့ရတဲ့အကြောင်းတင်ဆက်ပေးကြပါရစေ။ Block Delhi ဟာဒီပွဲစဉ်မှာပြိုင်ဘက်အသင်းကစားသမားတွေနဲ့ဘောလုံးရှင်ပြည်လူရင်ပြိုင်ဘက်ကစားသမားတယောက်ရဲ့ခြေထောက်ကိုဘောလုံးမပါဘဲကန်ခဲ့တယ်လို့ဖြစ်သွားခဲ့ပါရစေ။အဲ့ဒါကြောင့်ကွင်းလေတိုင်းလူကြီးကသူ့ကိုဒိုက်ရိုက်အနီကပ်ထုတ်ပယ်ခဲ့တာဖြစ်ပါတယ်။ Block Delhi အနီကပ်ပြထုတ်ပယ်ခံရတာကိုသက်ဆန်းသတင်းမှာအခုလိုပဲဖော်ပြထားပါရစေရှင်။Balotelli fighting, needs to be careful. Kicked out there, Mario Balotelli. What's the referee going to produce? It's red. Balotelli sent off here in Bordeaux. Well, the opponent, Mikel Lesage, did not hesitate, and 2016 finishes in disappointment for Mario Balotelli.Let's have a look.Levchuk gets in front of him. He does trip the pole.ဆလဘီကြံရှိနေသေးတဲ့အကစားသတင်းတွေကိုတင်ဆက်ပေးကြပါရစေ။ဗြိတိန်နိုင်ငံရဲ့အအောင်မြင်ဆုံးအိုလံပစ်စပိန်စီအကစားသမားစတာဘရက်ဒလီဝစ်ကင်ဟာအကစားသမားဘဝကနေအနားယူပြီးဖြစ်တယ်လို့ကြေညာလိုက်ပါရစေ။အသက်36နှစ်အရွယ်ရှိဝစ်ကင်ဟာသူ့အနားယူသွားတဲ့အကြောင်းကို Facebook လူမှုကွန်ရက်မှာရေးသားဖော်ပြခဲ့ပြီးသူ့ကိုအားပေးတဲ့ပရိသတ်တွေကိုကျေးဇူးတင်ကြောင်းရေးသားခဲ့ပါရစေ။ဝစ်ကင်ဟာသူဟာအသက်12နှစ်အရွယ်ကတည်းကစပြီးသူ့ချစ်တဲ့စပိန်စီအကစားသမားဘဝကိုခံယူခဲ့ပြီးစပိန်စီအကစားသမားဘဝနဲ့ပဲနေထိုင်ခဲ့တာဖြစ်တယ်လို့ပြောပါရယ်။ဝီကင်ဟာစပိန်စီအကစားသမားဘဝတခြားအိုလံပစ်ရွှေတံဆိပ်၅ခုနဲ့ငွေတံဆိပ်၊ခြေတံဆိပ်ပေါင်းများစွာရရှိခဲ့ပြီးဗြိတိန်ပြည်မကြီးချင်းမြင့်နဲ့ဂုံတူးဆောင်အကစားသူရဲကောင်းစုကိုလည်းရရှိခဲ့တယ်လို့စပော့မိုသတင်းမှာဖော်ပြခဲ့ပါရယ်ရှင်။အတလန်တာအသင်းရဲ့ကွင်းလေကစားသမားကက်စီကိုခေါ်ယူဖို့ပရီးမီးယားလိအသင်းတွေကစိတ်ဝင်စားနေတယ်လို့ကစားသမားရဲ့အေဂျင့်ကအတည်ပြုပြောကြားလိုက်ပါတယ်။ကက်စီကိုခေါ်ယူဖို့ချက်စီ၊လီဗာပူး၊မန်ယူ၊မန်စီးတီးနဲ့အာဆင်နယ်တို့ကစိတ်ဝင်စားနေကြတာဖြစ်ပြီးလက်ရှိအချိန်မှာချက်စီအသင်းကပေါင်20တန်းနဲ့ကမ်းလှမ်းမှုပြုလုပ်ထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ကက်စီဟာအလွန်ငယ်ရွယ်သေးတာကြောင့်သူ့ရဲ့ဖွံ့ဖြိုးရေးအတွက်အလွန်သတိထားဖို့လိုသေးတယ်လို့ကစားသမားရဲ့အေဂျင့်အတန်ကာနာကပြောပါတယ်။ချက်စီအသင်းကကက်စီကိုခေါ်ယူဖို့အလွန်စိတ်ဝင်စားနေပေမဲ့မိမိတို့ဘက်ကရွေးချယ်စရာတွေရှိတဲ့အတွက်အလင်းစလိုလုံးမှာမဟုတ်ဘူးလို့လည်းအတန်ကာနာကထပ်မံဆိုခဲ့ပါရယ်ကက်စီဟာအခုနှစ်ရာသီအတလန်တာအသင်းအတွက်စီးရီး A 6ဂိုးသွင်းယူထားတယ်လို့သိရပါရယ်ရှင်ဆွမ်းစီအသင်းဟာထုတ်ပယ်လိုက်တဲ့နီးပြဘရက်ဒလေးရဲ့နေရာမှာအစားထိုးဖို့အင်တာမီလန်အသင်းရဲ့နီးပြဟောင်းဖရန့်ဒီဗိုဝါကိုချင့်ကပ်ခဲ့ပေမဲ့ငင်းပယ်ခံခဲ့ရတယ်လို့စပော့မိုသတင်းမှာဖော်ပြထားပါရယ်။ဆွမ်းစီအသင်းဟာရလက်တွေစိုးဝါနေတဲ့အတွက်ပြီးခဲ့တဲ့အင်္ဂါနေ့ညပိုင်းကအသင်းကိုကင်တွယ်ခဲ့တာ၃လနီးပါးသာရှိသေးတဲ့ဘရက်ဒလေးကိုယာရုကနေထုတ်ပယ်လိုက်တာဖြစ်ပါရယ်။ဘလက်ချာရပုတ်ကလာတဲ့သတင်းမှာတော့ဆွမ်းစီအသင်းဟာဒီဗိုဝါကိုနီးပြအဖြစ်ခန့်အပ်ဖို့ဆွေးနွေးမှုတွေပြုလုပ်ခဲ့ပေမဲ့သူကငင်းပယ်ခဲ့တယ်လို့ဖော်ပြထားပါရယ်။လက်ရှိအချိန်မှာဆွမ်းစီအသင်းရဲ့နီးပြအသစ်ဖြစ်ဖို့ Ryan Giggs, Rob Wynn နဲ့ Chris Coleman တို့ကရေပန်းစားနေတယ်လို့သတင်းမှာဖော်ပြထားပါရယ်ရှင်။အကစားသတင်းတွေကိုဒီမှာပဲရန်နာပါမယ်ဒီကနေ့ည9:00နာရီမှာလဲသတင်းအစီအစဉ်အစ်တွေကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်းလန်းချမ်းမြေကြပါစေရှင်